ကျွန်တော်ဟိုမကြခင်ကျွန်တော်ပြောမှာဘာလို့လဲဆိုတော့ကျွန်တော်အချိန်တစ်ခုကိုဟိုယူကျင်နေရလဲပါတယ်ပြီးတော့အာကျွန်တော်အခုဟိုဖြစ်နေတဲ့ဟိုမင်းကလေးဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ရုံကလူကြီးကြီးဒရမများလဲအာတည်ထားပြီးသားမင်းကလေးဖြစ်တယ်ပြီးတော့အာကျွန်တော်တို့ညှိနှိုင်းထားတာပေါ့နော်အချိန်ကာလတစ်ခုရောက်တဲ့ခါကျလို့ရှိရင်ကျွန်တော်အကုန်လုံးချပြမှာပါဟုတ်လာတော့ကျွန်တော်ဟိုနယ်ဘက်မှာဟို Canon Plus နဲ့တွဲပြီးတော့ခေါမုံမဲ့အင်ဇလန်တွဲတွဲကျွန်တော်ရိုက်ကူးနေပါတော့အဲအဲ့လိုပဲဖြစ်မှာပါအဲ့လိုပဲဖြစ်မယ်နဲ့တူပါရဲ့ဗျာအာပေးရလူကရှိတယ်အဲရှိတယ်ဒါပြောလို့မရသေးဘူးဒါအဲအဆမေးလေအဘယ်လိုမှတယောက်ရှိရမှာလဲတယောက်ပဲပေါ့ဗျာတယောက်ပဲဘယ်လိုမှန်တာတော့ချွေးတော်ပြန်လာလေမဖြတ်တမ်းဘူးအလုပ်တွေနဲ့ပဲဖြတ်တမ်းတာ14ရက်နေလဲကျွန်တော်အလုပ်လုပ်အောင်ပါချင်းနေတယ်ချင်းနေတယ်အင်းအဲရိုးကမှာပေါ့ဒါရိုးကမှာပေါ့အာဟုတ်လေဒါမဖြစ်သေးဘူးဆိုကျွန်တော်မပြောတတ်သေးဘူးဗျာနော်အင်းအာဒုက္ခဘာမှအဲ့လိုမရှိပါဘူးအဲ့လိုမရှိပါဟုတ်အဲဟုတ်တယ်ကောင်းပါလေအကုန်လုံးကကောင်းပါလေကိုလည်းရှိမှာရှိတော့ရှိခဲ့မှာပေါ့တယောက်တယောက်ပါပဲအားတော့တယောက်ပဲလုံးဝဟာကျင်းနေတာပေါ့အာပြောလို့မရသေးဘူးလေဒါကတော့ဒါအေးစေးပါပဲအာရှိတယ်တကယ်ရှိတာဟာအာကြာပြီလို့ပဲပြောမှာပေါ့နော်အာပြောလို့မရအဲ့လိုပြောလို့မရသေးအာပြောလို့မရသေးဟာအာမဟုတ်ကျွန်တော်ဟိုမကြခင်ကျွန်တော်ပြောမှာဘာလို့လဲဆိုတော့ကျွန်တော်အချိန်တစ်ခုကိုဟိုယူကျင်သေးရလဲပါတယ်ပြီးတော့အာကျွန်တော်အခုဟိုဖြစ်နေတဲ့ဟိုမင်းကလေးဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ရုံကလူကြီးကြီးဒရမများလဲအာတည်ထားပြီးသားမင်းကလေးဖြစ်တယ်ပြီးတော့အာကျွန်တော်တို့ညှိနှိုင်းထားတာပေါ့နော်အချိန်ကာလတစ်ခုရောက်တဲ့ခါကျလို့ရှိရင်ကျွန်တော်အကုန်လုံးချပြမှာပါဟုတ်ဒီလောက်ကလည်းအာပြောလို့မရသေးဘူးလားအာအဲ့ဒါကတော့ဒါအချိန်ဟိုအကျိုးပြောလို့မရသေးဘူးဗျအဲ့ဒါတော့နော်အဲ့ဒါတစ်ခုရှိတယ်အဲအဲ့လိုပဲပြောရမှာပေါ့အဓိကဟိုဟာလေးဟိုနားလည်မှုပါပဲဒီလားနားလည်မှုပါပဲဟိုပြီးတော့ကျွန်တော်တို့ကဒီရွယ်မှာအရင်ကလေးလဲတိတ်ဆိုင်လို့မရဘူးပေါ့နော်အာတယောက်ရဲ့လိုအပ်ချက်ကိုတယောက်နားလည်မှုပေးနိုင်ရမယ်ပြီးတော့ကောင်းကောင်းမွန်မွန်နဲ့ကျွန်တော်တို့ဖြည့်ဆည်းပေးနေတာဗျာအဲ့လိုမျိုးများတော့လေအဆင်ပြေပါတယ်ဟုတ်အဲမဟုတ်ဟိုဟာရွယ်လူပါပဲမောတော့မောလိုက်ပြီမပြောသေးအဲ့လိုဒီလိုပုံစံလေးဒီလိုပုံစံလေးအဲ့လိုပုံစံလေးတကယ်ပြောတာအပြောမပြောကဲပြောဆက်မေးတော်ပြီအော်ဟာသူဟာကြုံကြိုက်တဲ့ခါကြလို့ရှင်ကလိုက်ပါတယ်အဲ့ဒါ तू လည်းအလောက်ကတော်တော်ကြီးမအားတဲ့ခါကြတော့လေဟိုတွေးဖို့အောင်တော်တော်ကြီးဟိုချင်းယူပါပါတော့အပေးပါတယ်ဟိုဟာလေဘာလို့ကျွန်တော်တို့ဒီစာပြီးဟိုဖြစ်တဲ့ဟိုတွဲတဲ့အချိန်မှာကလေပြောလို့ရှင်ကြတော့ဟိုကျွန်တော်လည်းမင်းသားဖြစ်နေပြီတဲ့အချိန်ဆိုတော့ तू တော်တော်များများက used to ဖြစ်ပြီးသားပေါ့နော်အဲ့တော့အဆင်ပြေပါတယ်ဟာအဲ့လိုအရင်မညိရဘူးအရင်မညိရဘူးအတိုင်းညိနေရလဲကျွန်တော်လည်းအဆင်ပြေမှာမဟုတ်ဘူးလို့ထင်တယ်ဟုတ်အတိတ်ကယုံကြည်မှုပဲဗျာကျွန်တော်တို့ကလေဟိုယောက်ျားလေးဆိုတော့ကျွန်တော်တိတ်ရှင်းပြတာတိတ်မကြိုက်ဘူးဗျာဒီလားအဲ तू လည်းတူရတယ်တိတ်ရှင်းပြတယ်ရှင်းပြရစရာမလိုဘူးပေါ့နော်အဲ့လိုမင်းကလေးမျိုးဆိုတော့ကျွန်တော်နဲ့အရင်အဆင်ပြေတယ်အရင်အဲ့လိုမျိုးမရှိဘူးသူ့မှာလေပြီးတော့မအားရလဲပါလိမ့်မယ်ကျွန်တော်ကဒီပြောင်းရတဲ့အချိန်သူ့အလုပ်က24 hour ပြောင်းဝင်ရတဲ့အချိန်နဲ့ဆိုတော့တော်တော်ကြီးအဲ့လိုဟိုဖြစ်ကြတာပေါ့အဲ့လိုအခုထပ်ပြီးတွေ့ရမှာတော့ drama နဲ့ပဲထပ်တွေ့ရအောင်ပါပဲကျွန်တော်အဓိကကျွန်တော်အခုရိုက်နေကားမှာအတားကြီးတွေပါတယ်ကျွန်တော်တို့နောက်ထပ်ပိုကောင်းမွန်တဲ့ drama တစ်ခုရိုက်နေပါတယ်အကောင်းပါတယ်အကောင်တကားချင်းစီအကောင်လုံးကောင်းတယ်ခင်ဗျာဟိုကကျွန်တော်တို့ဒီမပြူဝဲနဲ့ကြောင်နေဆိုလဲကိုထူးကန့်ကြောင်နဲ့တွေ့တုပ်ဆောင်ခဲ့ရတာကျွန်တော်အများကြီးဟိုလေပညာတွေအများကြီးရတယ်ပြီးတော့ဇာကားတစ်ခုချင်းစီမှာကောင်းတဲ့သူတွေနဲ့ကျွန်တော်ကန့်ကောင်းတယ်ပြောမှာပေါ့စုံတွေ့ကြတော့ရန်ကုန်ပညာတွေအများကြီးရပါတယ်အခုဆိုလဲကိုနေထလင်းတို့ကိုသူသူဆောင်နဲ့တွဲပြီးတိုးဆောင်လာတာသူတို့လည်းအများကြီးတင်ပေးတယ်ကျွန်တော်တို့ဒီ item ရဲ့ dialogue ရဲ့ကိုဘောနော် SM ဖြစ်အောင်သူတို့တင်ပေးတာရှိတယ်ရှိတယ်ဘောနော်အဲ့ဒါလေးလည်းတော်တော်လေးကျွန်တော်တို့အများကြီးပညာရပါတယ်ဟုတ်အော်လေးဟိုကိုသူသူဆောင်ဆိုလို့ရှိရင် i power လည်းတော်တော်ကြီးကောင်းတယ်ဗျသူကြတော့ကျွန်တော်အရန်သဘောကျတဲ့ချက်ကလေကိုသူသူဆောင်ကသူကနည်းနည်းလေးလုတ်ပြရုံနဲ့လေသူက100လောက်မျက်နှာမှာပေါ်တယ်ဗျာကျွန်တော်အရင်သဘောကျကျွန်တော်တို့တော်တော်ကြီးလုတ်ပြမှလာနည်းနည်းလောက်ပေါ်တာဆိုတော့အဲဟိုဦးနေထန်လင်းကျတော့လေ drama တအားကောင်းတယ်ကျွန်တော်နဲ့အဲ့လိုအပြန်လဲကျွန်တော်အစာမစားလို့ဆိုပြီးရောသူ band နဲ့အစာနဲ့စေးနဲ့လာပို့တဲ့အချိန်မှာကျွန်တော်နဲ့ပြောတဲ့ drama ဆင်းတော်တော်ကြီးကျွန်တော်အားရတယ်ကျွန်တော် attitude တော်များလေးကြည့်ပြီးသွားပြီဟုတ်ဟုတ်တယ်ဟုတ်တယ်ဖျားဖျားကြောင့်တရားကြောင့်လေတအားပြောပြရတယ်ဟုတ်တယ်အရင်ဆုံးပါတယ်ကျွန်တော်တို့အရင် queue site တယ်သူကလေအခုကိုနေထန်လင်းကကျွန်တော်အဖေနေရာကိုသူသူဆန်ကျွန်တော်ရဲ့ဦးလေးနေရာအဲ့လိုရိုက်တော့ရိုက်နေတာပဲကံကောင်းတယ်လို့ပြောမှာပေါ့နော်ကျွန်တော်အရင်ခက်ခက်ခဲတိတ်မဖြစ်ဘူးဗျာဟိုဟာလေ driver ရဲ့လေကျွန်တော်နဲ့အရင်အဆင်ပြေကြတယ်အကုန်လုံးအလုပ်လုပ်တဲ့လူတွေအဆင်ပြေကြတယ်ရှိပါတယ်နောက်တစ်ခါအသက်သက်တော့ talent အသက်တွေပြီးရောအတာအသက်တွေနဲ့လည်းကျွန်တော်အများကြီးထပ်မှရိုက်ကူးခြင်းပါတယ်ပြီးရော
drama အပြင်နောက်ထပ်ဇက်ကောင်တေးကျွန်တော်ထပ်လုပ်ကျင်သေးတယ်အဲ့ဒါမျိုးလေးတော့စိတ်ကူးတာရှိရအဲ့ပြောလို့တော့မရဘူးကျွန်တော်ဝိထုတော်တစ်ခုစဖတ်နေပြီအခုအဲ့တစ်ခုတော့ရှိတယ်ဟုတ်အားလုံးလေဟုတ်လေဟုတ်အဓိကတော့ကျွန်တော်တို့ကကျွန်တော်တို့တိုင်းလိုက်မှာဆိုရင်ကိုနေတို့တို့ဟိုဟာတို့ကိုပြည်တူတို့ပဲရှိသူတို့နဲ့ဆိုရောတွဲပြီးတည်ဆောက်ကြပထမကဟိုဟာကျွန်တော်ရဲ့အဖေနေရဦးလေးနေရအဲ့လိုမျိုးတကယ်ကိုအဲ့လိုမျိုးလူတွေတည်ထားတာများတာပေါ့နော်အကြောင်းမျိုးကြောင့်ဟိုဟာအပြောင်းလဲဖြစ်သွားတာအဲ့လိုမျိုးလေးပေါ့အမတ်တရားစကားလေးကတော့အဓိကဟိုဟာပေါ့နော်ကျွန်တော်ရဲ့ဒီအစွဲကွင်ရဲ့ဇလန်းတွဲကတော့ရက်အပြောင်းလဲလေးဖြစ်သွားတာပေါ့နော်မကြခင်ဟိုဟာ official ထပ်ပြီးကြေညာပါလိမ့်မယ်အာရက်တွေပြမဲ့ရက်တွေကလည်းဟိုပို့ပြီးကောင်းမွန်သွားလိမ့်မယ်လို့ကျွန်တော်ကြားရတယ်ပေါ့နော်လူကြီးကြီးဆရာတွေပြီးတော့ကျွန်တော်ခုသင် Canon Plus နဲ့ရိုက်ကူးနေတာပြီးတော့ Canon Plus ရဲ့အလုပ်လုပ်တဲ့ပုံစံတွေအရန်ကိုကောင်းတယ်ပြီးတော့ cinematography တအားဖြစ်တာရယ် cinematography တအားဖြစ်တာရယ်တအားပါတယ် Canon Plus ကနေပြီးတော့ဝင်တက်တဲ့ခါကျလို့ရှင်လည်းပြည်သက်များဆောက်မော်ကြည့်ရှုအားပေးပါအောင်လို့ကျွန်တော်နေနဲ့ပြောပြခြင်းပါတယ်ဟုတ်စစ်စစ်များတင်ပါခင်ဗျာ